နိုဝင်ဘာလမှစတင်ကလက်စစ်တအားဂါတွေကိုတိုးမြင့်ကောက်ခံသွားမှာဖြစ်ပြီးလောလောဆယ်မှာလက်စစ်တအားဂါတွေကိုပြန်လည်လျှော့ချကောက်ခံဖို့အစီအစဉ်မရှိသေးဘဲနိုင်ငံအတွင်းမှာရှိတဲ့ဂက်စ်တာဘိုင်တွေနဲ့ရဲလက်စစ်တွေထွက်ရှိလာရင်တအားဂါတွေကိုပြန်လည်ဖြည့်လျှော့ပေးသွားမယ်လို့လက်စစ်စွမ်းအားဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးခင်မောင်စိုးကပြောကြားလိုက်ပါတယ်။ ပြည်ထောင်စုဝန်ကြီးဦးခင်မောင်စိုးကအောက်တိုဘာလ30ရက်နေ့ကပြည်လုပ်ခဲ့တဲ့ပြည်ထောင်စုလွှတ်တော်အစည်းအဝေးကိုတက်ရောက်လာခဲ့ပြီးသတင်းတောက်တွေကမေးမြန်းမှုတွေကိုပြန်လည်ဖြေကြားရမှာထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်။တအားကနှုံထားတွေကိုပြောင်းလဲကောက်ခံရတဲ့အဓိကအကြောင်းကမြန်မာနိုင်ငံမှာရှိတဲ့လက်စစ်တအားကနှုံဟာနိုင်ငံတကာနဲ့ရှင်ရင်အလွန်နှေးပါပြီးဒီနေ့ထုတ်လုပ်နေတဲ့တအားကရဲ
unit dia sura, tang du leh damal leh lu leh sa lu leh tanzari tong ne unit pebi, pini ne tang di da jiri ma se tang kau leh deka, kuna se ya gai no ha, dia unit au ma shi de lu wenji ga pio bare. Samu lu ngai atiza lu ngai alung ga leh unit nga dang au ma be shi bi, atiza samu lu ngai ha, unit nga dang jo ma da, de unit go jet dia nga de pio chao. The agari ha, the artolo lu gong jia zi miya la yin di lu be da ma pebi, now ta da puro ala la ma shi bu lu leh tetun pio ge bare. Lesima, let's say the agarigo, ain't no midari to a unit diatigo, the unit don't the naja. Unit diane attago, gaze jet. Samu lungan don midari atwa, unit nga down tigo, the unit diaje. Unit nga down attago, the unit diangaze jene. No embalama sat demi domi gau camelo, nanga by the denzarigani, the sentopian tavare.